ရှင်လက်ရှိကာလမှာကတော့မိသားစုနဲ့အတူအကောင်းဆုံးအချိန်တွေကိုကြော်ဖြတ်နေပါတယ်။တင်တန်းအနေနဲ့ကတော့ President's Agency ရဲ့တင်တန်းတွေကိုကိုဗစ်စာတွေကပိတ်ထားကြပါပြီ။ဒါပေမဲ့ဟိုတလောကတော့ပြောအွန်လိုင်း class လေးပြန်ပြီးဖွင့်ပေးထားပါတယ်။တစ်ချိန်တည်းကျမတွေလည်းရှိတော့လေ။အဲ့တော့ဒီကာလမှာမိသားစုအချိန်ပေးနိုင်တယ်။တသမိမိတွေကိုသူတို့လိုတာလေးလုပ်ပေးနိုင်တယ်။ကုဆိုရင်ဖြိုးသမီးလေးကို ဒီလိုပေးရရှိမှာဖြိုးစာရေးတင်ပေးနိုင်တယ်ဒါကောင်းတဲ့အချက်တွေပေါ့နော်အဲ့တော့ဒီအချိန်မှာမိသားစုနဲ့ကြမ်းကြမ်းမှာမှာအတူရှိနေရပဲခြေနဲ့ဆရာကောင်းနေပါတယ်နောက်တစ်ခုကတော့နောက်မှာဘာတွေလုပ်မလဲပေါ့နော်စီးပွားရေးလုပ်မလားကိုယ့်ရဲ့ မနေ့ပြန်အောင်မဖြစ်မလဲမကျိန်းသိဘူးပေါ့နော်ကျမကြီးအရာပဲဖြစ်ဖြစ်ပေါ့အဲ့တော့ မနေ့ပြန်ဟိုတွေးပူတာတဲ့ဒီကနေ့ကိုပဲအကောင်းဆုံးကြောက်ဖြတ်နေပါတယ်ချစ်စုတင်ပါတယ်